အားလုံးမင်္ဂလာပါ Green Hacker Session Online Training Course ကနေပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်တို့သင်ကြားပေးမယ့်သင်ခန်းစာတွေမှာကျွန်တော်တို့ font တစ်ခုကနေတစ်ခုကိုဘယ်လိုခေါ်ရဲဆိုတဲ့ဥစ္စာတွေနောက်တစ်ခုကကျွန်တော်တို့ step font ကျွန်တော်တို့အရင်ဆုံး program ဖွင့်ဝင်ခြင်းမှာစပေါ်စေခြင်းတဲ့ font ကိုဘယ်လိုရွေးရလဲဆိုတဲ့အချက်လက်တွေ menu တွေဘယ်လိုသုံးလဲဆိုတဲ့ဥစ္စာတွေကျွန်တော်တို့ဒီ function တွေတိစောက်တဲ့ပုံသဘောတရားအခြေခံလေးတွေကျွန်တော်တို့ key down ပေါ့ key down မှာကျွန်တော် enter key ခောက်လိုက်တဲ့အခါမှာကျွန်တော်တို့တခြားဒီ test box တစ်ခုကိုကူးသွားတဲ့အကြောင်းအရာတွေနောက် if ကိုသုံးတဲ့ဥစ္စာတွေ string တစ်ခုကိုဘယ်လိုတူမတူစစ်ဆေးတယ်ဆိုတဲ့အချက်လက်တွေ font တွေကို show height လုပ်တဲ့အကြောင်းတွေကိုအတက်တိုင်းလို့ကျွန်တော်ဒီထဲမှာရှင်းလင်းတင်ပြပေးသွားမှာဖြစ်ပါတယ်ဒီထဲမှာဒီကျွန်တော်တို့ font နဲ့ပတ်သက်ပြီးပြောတဲ့အချိန်မှာ OB ရဲ့အခြေခံ idea လေးတွေပါဝင်လာမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အပြီးသဘောအနေနဲ့ OB ကိုရှင်းပြမှာဖြစ်ပါတယ်။ကျွန်တော် project လေးကိုစကြည့်လိုက်အောင်။နောက် project တစ်ကို create လုပ်ပါမယ်။ Windows Phone application ကိုရွေးပြီးတော့ကျွန်တော်တို့နာမည်ကို2016 6လပိုင်းကျွန်တော်တို့ဒီနေ့က22ရက်နေ့ဖြစ်ပါတယ်။22ရက်ပထမဆုံး01 CS ကျွန်တော်တို့သင်ခန်းစာနံပါတ်က8ကျွန်တော်တို့ဒီသင်ခန်းစာနံပါတ်4အရင်သင်ခန်းစာအဟောင်းတစ်ခုဖြစ်တဲ့သင်ခန်းစာနံပါတ်4 menu font ဆိုတဲ့အကြောင်းအရာကိုထပ်ပြီးတော့အားဖြည့်ပြီးတော့သင်ပေးတဲ့အကြောင်းအရာဖြစ်ပါတယ်ထပ်ပြီးတော့ရှင်းလင်းပေးတဲ့အကြောင်းအရာဖြစ်ပါတယ်တချို့မရှင်းလင်းသေးတဲ့လူတွေရှိတဲ့အတွက်ကြောင့်ဒါကျွန်တော်အဲ့တော့ရှင်းပြရတဲ့ပုံစံမှာလိုအပ်ချက်တွေရှိနေတဲ့အတွက်ကြောင့်ကျွန်တော်ပြန်ပြီးတော့ရှင်းပြပေးရင်းဒီ C# ရဲ့ feature တချို့ကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်เนาะ project နာမည်ကျွန်တော်ပေးပါမယ်နာမည်အဟောင်းနဲ့နေဆင်ပါမယ်တော့ function ကြောင်းလေးပုံမှာဖြစ်တဲ့အတွက်ကြောင့် function ကိုထည့်လိုက်ပါမယ် will be introduction ကျွန်တော်ဒီမှာ file လေးရှိသွားလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ font တစ်ခုရှိပါမယ်ထပ်ပြီးတော့ကျွန်တော်တို့ font လေးထပ်ထည့်ပါမယ် add new item ဒါမှမဟုတ် window font ဆိုပြီးတခါတန်းထည့်လို့ရပါတယ် window font ကိုရွေးပြီးသားဖြစ်နေပါမယ် font ကိုကျွန်တော်တို့က FRM login.cs ဆိုပြီးနာမည်ပေးပါမယ်ဒီ font 1ကိုလည်းကျွန်တော်တို့ rename လုပ်ပါမယ် rename လုပ်ပြီးတော့ FRM main font လို့နာမည်ပေးပါမယ် main ပေါ့ FRM main ဆိုပြီးနာမည်ပေးပါမယ်အဲ့တော့ font တစ်ခုရှိပါတယ်ဒီ font တစ်ခုတည်းကဘယ် font စပြီးတော့ program run တဲ့အချိန်မှာအလုပ်လုပ်မလဲဆိုတာကိုဒီအောက်ဆုံးမှာပြထားတဲ့ program.cs ဆိုတဲ့ file လေးကနေပြီးအဆုံးဖြတ်ပေးပါတယ်အဲ့ဒီ file လေးမှာကျွန်တော်တို့ဒီ program စ run တဲ့အချိန်မှာဒီ main function ကိုစ run တာဖြစ်ပါတယ် main function ရဲ့နောက်ဆုံးအကြောင်း application.run ကသူစတက်မဲ့ font ကို define လုပ်ထားတာဖြစ်ပါတယ်ဒီဥပမာမှာတော့ကျွန်တော်တို့ကဒီ FRM login ကနေပြီးတော့ကျွန်တော်တို့စပြီးတော့ font ကိုစတက်စေချင်တာဖြစ်ပါတယ်ဒါကိုကျွန်တော်တို့ FRM ဒါလေးကိုရွှေ့လိုက်ပါမယ်အဲ့တော့အခုနေကျွန်တော် program run လိုက်မယ်ဆိုလို့ရှိရင်ပထမဆုံး run မဲ့ font ကဒီ font ဖြစ်သွားပါမယ်အဲ့တော့ဘယ် font ပဲအရင် create လုပ်ကျွန်တော်ဒီနေရာမှာဝင်ပြင်လိုက်ရုံပါပဲတော့ကျွန်တော် step font ကိုရွေးပြသွားပါပြီဒီ font ပထမဆုံးစပေါ်ပါမယ်ပေါ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့က user နဲ့သူ့ရဲ့စကွက်ကိုကျွန်တော်တို့တောင်းပါအဲ့တော့ပထမဆုံး user နဲ့စကွက်မတောင်းခင်ပို့ပြီးတော့လွယ်တဲ့ဥပမာလေးနဲ့စပါမယ်ရိုးရိုးစကွက်လေးတစ်ခုကိုကျွန်တော်တို့တောင်းမှာဖြစ်ပါတယ် label တစ်ခုနဲ့
text box တစ်ခုကိုကျွန်တော်တို့သုံးပါမယ်အဲ့တော့ဒီဘေးမှာကျွန်တော်တို့ပေါ်တဲ့ခြင်းစာသား access to ပါဒါသူထည့်ပေးမယ်ဆိုတော့တောင်းတာဖြစ်ပါတယ်နောက်ကျွန်တော်တို့ tst pass လို့နာမည်ပေးပါမယ် button ကိုကြတော့ကျွန်တော်တို့ btn login ဆိုပြီးနာမည်ပေးပါမယ်ဒီမှာကျွန်တော်တို့ပေါ်မဲ့စာသား login ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟာဒီမှာသူ့စကွက်ထည့်ခိုင်းမယ် user စကွက်ထည့်ပေးလိုက်လို့ရှိရင်ကျွန်တော်တို့ဟာမှန်စစ်ပြီးတော့ file main ကိုကျွန်တော်တို့က copy မှာဖြစ်ပါတယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့ဒီ button ကို click ခောက်တဲ့ event မှာတွားရေးပါမယ် button ကို click ခောက်လိုက်တဲ့အချိန်မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူထည့်ပေးလိုက်တဲ့စာသားကိုစစ်ဆေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ string variable တစ်ခုကိုတိဆောက်ပါမယ်သူပေးတဲ့စကွက်ကိုထည့်ဖို့ဖြစ်ပါတယ် pass equal to ဒီလိုပဲတိဆောက်လိုက်ပါမယ်ပြီးတော့မှအဲ့ဒီစကွက်ထဲကိုကျွန်တော်တို့ txt pass dot test property ကို string ပြောင်းပြီးတော့ကျွန်တော်ထည့်ပါမယ်ရလာတဲ့ string ကိုကျွန်တော်တို့ထည့်စေခြင်းတဲ့စကွက်ဟုတ်မဟုတ်စစ်ဆေးပါမယ်အဲ့လိုစစ်ဆေးဖို့အတွက်ဆိုရင်ကျွန်တော်တို့သုံးလို့ရတဲ့ function တစ်ခုရှိပါတယ်အဲ့တော့ကျွန်တော်တို့က string တစ်ခုတူမတူကိုဘာနဲ့စစ်ဆေးဖို့လိုလဲဆိုတော့ string တော့ compare ဆိုတဲ့ function နဲ့ကျွန်တော်စစ်ဆေးမှာဖြစ်ပါတယ် string တော့ compare ဆိုတဲ့ function နဲ့စစ်ဆေးမှာဖြစ်ပါတယ် string တော့ function မှာ string a နဲ့ string b ကိုထည့်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကဒီ input argument လေးတွေကျွန်တော်ထည့်ရမယ်အနေထားနဲ့ပြန်ရလာမယ်အနေထားလေးတွေကိုဒီမှာပြထားပါတယ်ဒါလေးတွေ one of 10ဆိုတာဒီလိုမျိုးပုံစံ10မျိုးသုံးလို့ရတယ်ဆိုတဲ့သဘောတရားပါเนาะကျွန်တော်တော့အကုန်လုံးလိုက်ပြီးမသုံးပြနိုင်တော့ပါဘူးကျွန်တော်အသုံးပြတဲ့ပုံစံတစ်ခုပဲသုံးပြပါမယ်အဲ့တော့ဒီ green ထဲမှာကျွန်တော်တို့ကရှေ့မှာ string a အနောက်မှာ string b ထည့်ပေးလိုက်လို့တူတယ်ဆိုလို့ရှိရင်သူက0ထွက်လာမှာဖြစ်ပါတယ်အဲ့တော့ဟုတ်မို့ကျွန်တော်စမ်းကြည့်အောင်အဲ့တော့ string နှစ်ခုတူတဲ့နှစ်ခုထည့်ကြည့်လိုက်မယ် a b c နဲ့ကျွန်တော်ဒီဘက်က a b c နဲ့ကျွန်တော်ထည့်ကြည့်လိုက်ဒီနှစ်ခုတူတယ်ဆိုရင်သူဘာထွက်လာလဲဆိုတော့ကျွန်တော်တို့က print ထုတ်ကြည့်မယ်ပေါ့ဘာထွက်လာလဲဆိုတော့ဒီမှာတော့ integer တစ်ခုထွက်လာမှာလို့ပြောထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကနောက်ထပ် integer variable တစ်ခုကိုကျွန်တော်တို့တိစောက်ပါမယ် integer set အဲ့တော့ဒီမှာ string compare function ကနေပြန်ရလာမယ် integer တစ်လုံးကိုရယူဖို့အတွက် assignment operator သုံးပြီးတော့ paper chain တဲ့ဟာ integer variable တွေကိုထည့်ပေးလိုက်ပါမယ်အဲ့တော့ string compare function ဟာရှေ့က string နဲ့နောက်က string တွေကိုနှိုင်းယှဉ်ပြီးတော့တူလားမတူလားဆိုတဲ့အနေအထားလေးကို integer value တစ်ခုအနေနဲ့ပြန်ပို့လိုက်ပါမယ် assignment operator ကြောင့်အဲ့ဒီ value ဟာဒီဘက်က integer variable လေးကိုဝင်သွားမှာဖြစ်ပါတယ်အဲ့ဒီ variable ကိုကျွန်တော် print ထုတ်ကြည့်ပါမယ်အဲ့ကျွန်တော် integer ကိုဒီတိုင်း print ထုတ်လို့မရပါဘူးကျွန်တော် string ပြောင်းဖို့လိုပါမယ် to string နဲ့ string ပြောင်းပြီးတော့ကျွန်တော်တို့ထုတ်ကြည့်ပါဒီမှာတော့ကျွန်တော်တို့ဒီက value ဖတ်တာပဲမပါသေးပါဘူးအဲ့တော့0 abc နဲ့ abc ကတူတဲ့အတွက်ကြောင့်0ထွက်ပါတယ်အဲ့စာလုံးအကြီးအသေးရလားမရလားကျွန်တော်စမ်းကြည့်ပါမယ် abc ဆိုပြီးကျွန်တော်ရေးကြည့်ပါမယ်မတူတော့ပါဘူးမတူရင်1လို့ထွက်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့လိုချင်တဲ့အဖြေကိုရဖို့အတွက်ဆိုလို့ရှိရင်0ဖြစ်တဲ့အခြေအနေမှာသူကအလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပေးချင်တဲ့စကွက်မှန်မှန်ဆိုတာကို0ဖြစ်မဖြစ်နဲ့စစ်ဆေးမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော် string compare abc နေရာမှာကျွန်တော်တို့ဖတ်လို့ရတဲ့စကွက် user ထည့်ပြီးတဲ့စကွက်ဒီမှာတော့ကျွန်တော်တို့ပေးထားမယ့်စကွက်အဲ့နှစ်ခုကိုကျွန်တော်တို့ရှင်းကြည့်ပါမယ်ရှင်းကြည့်ပြီးတော့တူတယ်ဆိုလို့ရှိရင် if
reset equal to ဒါတူမတူစစ်တာဖြစ်ပါတယ်0ဖြစ်ခဲ့မယ်ဆိုရင်ဒါကျွန်တော်တို့မှန်သွားပါပြီဒါဆိုရင်ကျွန်တော်တို့ကစကွက်မှန်သွားပါပြီမှန်သွားရဆိုရင်ကျွန်တော်တို့ကဒုတိယ form တစ်ခုကိုချိန်ပါမယ်လောဆယ်တော့ information ပဲပေးပါဦးမယ်မမှန်ဘူးဆိုရင်ကျွန်တော်တို့မှားတယ်ဆိုတဲ့အကြောင်းကို s နဲ့ပြောပါလိမ့်မယ်အဲ့တော့ဒီ if s ဒီအကြောင်းကိုကျွန်တော်တို့အခန်းတစ်ခန်းတက်ကျွန်တော်ပြန်ပြီးတော့ထပ်ပြီးတော့သေးသေးရှင်းပြပါဦးမယ်ဒါတော့အခုလောဆယ်အကြမ်းပြရှင်းပြထားပါခုနေကျွန်တော်ဒီ program လေးကိုပြန် run လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာတစ်ခုထည့်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ဒီမှာဘာမလုပ်ရသေးဘူးလဲဆိုတော့ page ပြန်မလုပ်ရသေးဘူးအဲကြောင့်အရင်အဟောင်းကြီးပဲအဲ့တော့ semicolon ကျန်ခဲ့တယ်ပြန် run ပါမယ်ဒါဆိုရင်ဘာမှမထည့်ပေးတဲ့အတွက်ကြောင့်မှားတယ်လို့ပြောပါလိမ့်မယ်ဒါလည်းမှားနေတော့မှာပဲအဖြစ်မှန်က1 2 3ဖြစ်ပါတယ်ဒါဆိုရင်မှန်သွားပါပြီအဲ့ကျွန်တော်တို့ကစကူကမှန်တဲ့ချိန်မှာဘာလို့ချင်တာလဲဆိုတော့ဒီ fi main ကိုကျွန်တော်တို့ကမှန်ပြီးတော့ show လုပ်ပြီးတော့ပြချင်တာဖြစ်ပါတယ်အဲ့တော့ fi main ကိုလှမ်းပြီးပြချင်တာဆိုလို့ရှိရင်ဒီ form ကိုကျွန်တော်တို့ကနေပြီးတော့ဒီထဲမှာ object တစ်ခုအနေနဲ့တိစောက်ပေးဖို့လိုပါတယ်ဒီ fi main ဆိုတဲ့ဒီ class ကြီးကကျွန်တော်တို့ကဘာနဲ့တူလဲဆိုတော့အိမ်ဆောက်ဖို့ဆွဲထားတဲ့အိမ်ပုံစံနဲ့တူပါတယ်အဲ့တော့အဲ့ဒီအိမ်ပုံစံရှိလို့ရှိရင်ကျွန်တော်တို့ကအိမ်တွေဘယ်နှခုဖြစ်ဖြစ်ထပ်ဆောက်လို့အားလုံးပုံစံတူတဲ့ drawing တိုင်းပုံစံတူတဲ့အိမ်တွေအများကြီးတိစောက်လို့ရပါတယ်အဲ့လိုတိစောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ရေးတဲ့ format ရှိပါတယ်ဒါက object oriented programming တော်တော်များများမှာပုံစံတူပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့ကအဲ့ဒီ form object တစ်ခုကိုတိစောက်ဖို့အတွက်ဆိုရင်ပထမဆုံးကျွန်တော်တို့ blueprint နဲ့တူတဲ့ဒီ drawing နဲ့တူတဲ့ form ရဲ့နာမည်ကိုကျွန်တော်ရေးရပါမယ် fi main ဒါကကျွန်တော်တို့ရဲ့ဒီ object တိစောက်ခြင်းနဲ့ကျွန်တော်တို့ blueprint ရဲ့နာမည်ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ object ဖြစ်လာမဲ့ form ရဲ့ name အဲ့တော့မြင်တောင်လို့ object frm and main ဆိုကျွန်တော်ပေးလိုက်ပါဒီနာမည်က object အနေနဲ့ဖြစ်လာမှာဖြစ်ပါတယ် ran ထဲမှာတကယ် object အနေနဲ့ဖြစ်လာမှာဖြစ်ပါတယ် fim main ကတော့ကျွန်တော်တို့ drawing ပုံစံပဲရှိပါတယ် object fim main ကတော့အဆောက်အအုံဖြစ်သွားပါပြီအဲ့တော့အဲ့ဒါကိုဖြစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ new keywords ကိုသုံးပြီးဖို့လိုပါတယ် new keywords ကိုသုံးပြီးကျွန်တော်တို့ကအဲ့ fim main ဆိုတဲ့ blueprint ကိုပဲကျွန်တော်တို့ပြန်ပြီးတော့ခေါ်ပေးရပါမယ်အဲ့တော့ဒီ fim main တော့မှာခွဲသာခွဲဝေးပါတာပါလဲဆိုတော့ဒီ fim main ဆိုတဲ့ class ရဲ့သူ့ရဲ့ constructor function ကိုခေါ်လိုက်တာဖြစ်ပါတယ်အဲ့တော့ object oriented အကြောင်းကိုမသင်ထားဘူးဆိုလို့ရှိရင်ဒါကိုနည်းငယ်ရှုပ်ထွေးသွားနိုင်ပါတယ်လောဆယ်အလွတ်မှတ်ထားလို့ရတာကတော့ကျွန်တော်တို့ form တစ်ခုကိုတိစောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာပဲပြင်ပေးလိုက်အောင်ပါပဲဒီအရှိနဲ့အနောက်မှာတော့ကျွန်တော်တို့တိစောက်ချင်တဲ့ form ရဲ့ဒီ drawing ပေါ့နော်ကျွန်တော်တို့ form ရဲ့နာမည်ပေါ့နာမည်ကိုပေးရမယ်ဒီမှာတော့အသစ်ဖြစ်လာမဲ့ object ရဲ့ object form ရဲ့နာမည်ကိုပေးရမယ်ကျွန်တော်ယူသုံးရတော့ဒီ object form ရဲ့နာမည်ကိုပဲယူသုံးမယ်ဒီ new ကတော့ကျွန်တော်တို့မဖြစ်မနေထည့်ပေးရမယ်စကားလုံးဖြစ်ပါတယ် special keywords တစ်ခုဖြစ်ပါတယ်အဲကျွန်တော်တို့ဒီစာကြောင်းကိုရေးလိုက်တာနဲ့တပြိုင်နက်တည်း fim main အမျိုးအစား object တစ်ခုဖြစ်နေပါပြီအဲ့တော့ကျွန်တော်တို့ဗာလဲဆိုတော့ဥပမာ Honda Fit ဆိုပါတော့ Honda Fit ကိုကျွန်တော်ဆွဲထားတဲ့ design တွေကနေပြီးတော့တိစောက်လိုက်တဲ့အခါမှာ Honda Fit တွေအစီအများကြီးတိစောက်လို့ရတယ်လို့မျိုးဒီမှာလဲ object တွေအများကြီးတိစောက်လို့ရပါတယ်လောဆိုတော့ကျွန်တော် object fim main ဆိုပြီးတစ်ခုပဲကျွန်တော်တိစောက်ထားပါတယ်အဲ့တော့ဒီ form ကိုကျွန်တော်တို့ကလှမ်းပြီးတော့ခေါ်ခြင်းတယ်ဆိုလို့ရှိရင် show method နဲ့ခေါ်ပါတယ်ဒါကြောင့်ဒီ password မှန်သွားပြီဆိုတော့ကျွန်တော်ဒီ form ကိုလက်ခေါ်လိုက်မှာဖြစ်ပါတယ် form လက်ခေါ်ဖို့အတွက်ဆိုလို့ရှိရင် object frm main.show ဆိုပြီးကျွန်တော်တို့
ခေါ်လိုက်လို့ရပါတယ်အဲ့တော့အခုပြန် run ကြည့်ပါမယ်ဒီ password မှားသွားတယ်အလုံးမလုပ်ပါဘူး password မှန်ခဲ့မယ်1 2 3ဆိုလို့ရှိရင်ကျွန်တော်ဒီ form ပေါ်လာပါလိမ့်မယ်အဲ့တော့ပေါ်လာတဲ့ခါမှာဒီ form ကကျွန်တော်တို့ပေါ်တဲ့နည်းနှစ်ခုရှိပါတယ်ဒီ form 1ပေါ်လာပေမဲ့အရင်ခေါ်တဲ့ form ကိုလည်းလှမ်းကင်လို့ရနေပါတယ်တချို့အခြေအနေတွေမှာအဲ့လိုမျိုးမခေါ်သေးခြင်းဆိုရင် show ကိုမသုံးဘဲနဲ့နောက်ထပ်နည်းလမ်းတစ်ခုဖြစ်တဲ့ show dialog ဆိုတာကိုသုံးလို့ရပါတယ် show dialog ဆိုတာသုံးလိုက်ရင်တော့ခေါ်လို့ပေါ်လာတဲ့ form လေးကိုကျွန်တော်1 2 3ထည့်ရပါမယ်ဒီ form လေးကိုလှမ်းကင်လို့ပဲရပါတယ်အောက်လှမ်းကင်လို့မရတော့ပါဘူးအခုဒီ case မှာတော့ကျွန်တော်တို့ show နဲ့ပဲအဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီမှာဒီ form ကြီးတော့ပေါ်လာပြီဒီစကွက်တောင်းထားတဲ့ form ကိုကျွန်တော်တို့ကပြန်ပိတ်ချင်တယ်ဒါကြီးကမလိုအပ်တော့မှန်သွားပြီဖြစ်တဲ့အတွက်ကြောင့်ဒီဘက် form ကူးသွားပြီဖြစ်တဲ့အတွက်ကြောင့်ဒီ form ကြီးကိုအလိုလိုဖြောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖြောက်ဖို့အတွက် hide method ကိုသုံးရပါမယ် hide method က show ကို hide ကိုက form name တော့ hide form name တော့ show ဖြစ်ပါတယ်ဒါပေမဲ့အခုကျွန်တော်တို့ကဘယ် form ထဲမှာရှိနေရလဲဆိုတော့ဒီမှာကျွန်တော်တို့ကသူဖြောက်ချင်တဲ့ form ထဲမှာရှိနေတာဖြစ်တဲ့အတွက်ကြောင့်ဖြောက်ချင်တဲ့ form ရဲ့နာမည်ကိုရေးကြမလို့တော့ပဲねဒီ form ကိုပြန်ရည်ညွှန်းတာဖြစ်တဲ့ this ဆိုတဲ့ special keywords ကိုကျွန်တော်တို့သုံးပြီးတော့ဖြောက်ရပါမယ်ဒါက form ကိုပဲရည်ညွှန်းတာပါအခု form ကြီးကိုပဲရည်ညွှန်းတာပါအဲဒါကြောင့်ကျွန်တော်တို့ဟို form ကိုလက်ခေါ်ပြီးရတယ်ဒီ form အလိုလို hide လုပ်လိုက်မှာဖြစ်ပါတယ်နောက်ဒီမှာ1 2 3ထည့်ပါမယ်နောက်ဒီမှာဆိုရင်ကျွန်တော်တို့ဒီ form ကိုကူးသွားပြီမဲ့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီမှာဒီ form ပြီးသွားပြီမဲ့ program မပြီးရွက်နဲ့ hide ဖြစ်နေတဲ့ form ကြီးကြံခဲ့ပြီးတော့တန်းလိုင်းဖြစ်နေပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကတကယ်ကြောက်လို့ရှိရင်ဒီ main form ကိုဒီ button ကနေမထွက်ဘဲနဲ့ exit button လေးကနေထွက်မှအဆင်ပြေပါလိမ့်မယ် exit button မှာကျွန်တော်တို့က application.exit ဆိုပြီးတော့ application တစ်ခုလုံးကိုထွက်ခိုင်းလို့ရပါတယ်နောက် button ကိုနာမည်ပေးပါမယ် ptn ကျွန်တော်တို့ exit ပေါ့ exit သူ့မှာပုံမဲ့စာသား exit ဖြစ်ပါမယ်နောက်ဒီမှာကျွန်တော်တို့ click out တဲ့ event ကိုတွားရေးပါမယ် application.exit ဒါမှ program ကတစ်ခါတည်းပြီးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ1 2 3ထည့်လိုက်ပါမယ်မှန်သွားပါမယ် exit ဆိုရင်တော့ program တစ်ခါတည်းပြီးပြီးတော့ထွက်သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့သင်ခန်းစာနဲ့ကြာသွားပြီဖြစ်တဲ့အတွက်ကြောင့်သင်ခန်းစာကိုဒီညမှာတစ်ပိုင်းဖြတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်